စာလုပ်ဖို့အတွက်ထိရောက်တဲ့ routine တစ်ခုဘယ်လိုဖန်တီးကြမလဲဒီနေ့ဗီဒီယိုလေးမှာပြပြပေးချင်တယ်ဆိုတော့ routine တစ်ခုကိုဖန်တီးတဲ့အခါမှာကိုယ့်ရဲ့ personal ပုံမူတည်ပြီးတော့ဖန်တီးရတဲ့ပုံချင်းမတူပါဘူးဆိုတော့ကိုကမနက်ပိုင်းစာလုပ်တဲ့သူလားညနေပိုင်းလုပ်တဲ့သူလားညပိုင်းလုပ်တဲ့သူလားပေါ့နော်ကိုယ့်ရဲ့အချိန်ကြီးဟာအကြောင်းတွေကို tuition တွေရောဘယ်ချိန်ကြီးတက်ရတာလဲဒီပုံမူတည်ပြီးတော့ routine တွေဒီတောင်းတော့မတူနိုင်ပါဘူးဒီနေရာမှာကိုကဒီမနက်ပိုင်းအားပြီးတော့မှနေ့လယ်ပိုင်းလောက်မှာကျောင်းသွားတက်ရတဲ့ကျောင်းသားတူအတွက်ကိုလုပ်ပြီးထားတဲ့ routine တစ်ခုကိုပြောပြပေးချင်တာဖြစ်တယ်ဆိုတော့မနက်ပိုင်းမှာနည်းနည်းလေးစောစောလေးထားနိုင်လို့ရှင်တော့ပိုကောင်းတာပေါ့နော်တကယ်လို့ကမနက်ပိုင်းမလုပ်နိုင်ဘူးဆိုညပိုင်းကိုတော့အချိန်ပိုပေးပေါ့နော်ဆိုတော့မနက်ပိုင်းမှာအဓိကအဲ့လိုမျိုးကိုယ့်ရဲ့အာရုံစူးစိုက်နိုင်မဲ့ဘာသာရပ်တစ်ခုကိုရွေးချယ်ပြီးတော့မှအနည်းဆုံး2 နာရီလောက်ထားပြီးတော့လုပ်အောင်မှာဖြစ်တယ်ဆိုတော့ကိုကဒီဘာသာရပ်ကိုခက်ခဲမယ်ကိုယ့်အတွက်အဆင်မပြေဖြစ်နေမဲ့ဘာသာရပ်တစ်ခုကိုပေါ့ကိုယ်တင်ချာနေဆိုရင်တင်ချာမနက်ပိုင်းမှာလုပ်မယ်ဒါမှမဟုတ်လေchemistry physics ပေါ့ကိုအားနဲ့ဘာသာရပ်ကိုအရင်ဦးဆုံးမနက်ခင်းသို့မဟုတ်လေကိုအာရုံစူးစိုက်နိုင်မယ့်အချိန်တစ်ခုကိုရွေးပြီးတော့မှလုပ်မှာဖြစ်ပါတယ်ဆိုတော့ဒါပထမဆုံးအချိန်ပေါ့နော်ပြီးတော့မှဒါလုပ်ပြီးသွားပြီဆိုရင်ကျွန်တော်နေ့လယ်တို့ညနေလောက်ထိကတော့ဒါ tuition တွေကျောင်းတွေရှိနေမယ်ဆိုတော့ဒီဟာတွေကိုသွားပြီးတော့တက်တာမျိုးလုပ်လို့ရတယ်ဆိုတော့ပြန်ရောက်လာပြီဆိုလို့ရှိရင်ညဘက်မှာပေါ့ဒါမှမဟုတ်ညနေဘက်လောက်ကိုပြန်ရောက်လာပြီဆိုလို့ရှိရင်ဘာပြန်လုပ်ရမလဲဆိုရင်ဒီသင်လိုက်တဲ့ topic တွေကိုခဏတစ်ဖြုတ်ပေါ့နော်နိုင်ဝက်တနားရီလောက်ထားပြီးတော့မှပြန်ပြီးတော့ချက်ချင်း revise ပြန်လုပ်ရမယ်ပေါ့နော်ပြောချင်တာ review ပုံစံမျိုးပေါ့အပေါ်ရန်လောက်ပြန်ပြီးတော့ကိုသိသွားအောင်ဒီကြောင်းလေးတွေကိုမှတ်မိသွားအောင်ပြန်ပြီးတော့တစ်ခေါက်ပြန်ကြည့်ရပါမယ်ဆိုတော့အလန်းကြီးအလို့ရနေစရာမလိုသေးပါဘူးဒီလိုတွေမှာစာနဲ့ရင်းနှီးကျွမ်းယုံဖြစ်သွားအောင်လို့အရင်ဆုံးပြန်ကြည့်ရမယ်ပေါ့နော်ဒါကဒုတိယတစ်ချက်ပေါ့ပြန်ပြီးတော့မှနောက်ဆုံးညဘက်မှာဆိုလို့ရှိရင်ကြတော့ကိုမနေ့ပိုင်းမှာခက်ခဲရပါတယ်လို့ပြီးသွားပြီဆိုရှင်တော့ညဘက်မှာကျတော့နည်းနည်း lightweight ဖြစ်မဲ့ subject လေးပေါ့နော်တကယ်လို့မနေ့ဖြန်မှာ tutorial ရှိနေမယ်ဒါလေးတွေကိုပြင်ပြလုပ်လို့ရတယ်တကယ်လို့ဘာမှ tutorial လည်းရှိမနေဘူးဖြေချလည်းဘာမှရှိမနေဘူးဆိုလို့ရှိရင်ကျတော့နေ့စဉ်ကိုဘာတရလေးတတ်မှတ်ပြီးတော့မှ timetable တစ်ခုဆွဲထားတဲ့အတိုင်းပဲကိုလောက်သွားမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီလို routine တစ်ခုရှိဖို့ဟာ timetable တစ်ခုကလည်းအရင်အရေးကြီးပါတယ်ဆိုတော့ timetable ကလည်းတစ်ရက်ကိုအနည်းဆုံး2 ဘာသာလောက်ထားပြီးတော့လုပ်သွားလို့ရတယ်ဆိုတော့တစ်ရက်ကိုတစ်ဘာသာ2 နာရီဝန်းကျင်လောက်နဲ့2 ဘာသာဆို4 နာရီလောက်ဖြစ်နေပြီတကယ်လို့ပိုလုပ်နေဆိုလို့ရှိရင်တော့6 နာရီလောက်ထိစာဖို့လုပ်လို့ရတယ်ပေါ့နော်ဆိုတော့အဲ့လိုလေးလူတက်သွားလို့ရှိရင်တော့ဒါစာလို့တဲ့နေရာမှာအရင်ကိုထိရောက်တဲ့ routine တစ်ခုဖြစ်နေမှာဖြစ်ပါတယ်ဆိုတော့ဒါကတော့ကိုမနေ့ပိုင်းပို့ပြီးတော့ focus ထားတဲ့ routine တစ်ခုပြပြပေးရဖြစ်ပါတယ်ဆိုတော့ကိုယ့်အတွက်အဆင်ပြေမဲ့ routine တစ်ခုကိုဖန်တီးပြီးတော့လုပ်ကြည့်လို့ရပါတယ်အားလုံးမနားလည်ကြမယ်လို့ထင်ပါတယ် bye bye